ရှင်းတတ်မယ်ဆိုရင်ရှင်းချင်ရင်တတ်မယ်နောက်ဆိုရင်နောက်ချင်ရင်ဆုံးမယ်ပယ်ဆိုရင်ပယ်ချင်ရင်ညာဆိုရင်ညာချင်ရင်ရှင်းနောက်ပယ်ညာနော်အဲ့ဒီပြန်သိကြအောင်ရှင်းတတ်တယ် 1 2 2 right ပယ်တော့တယ် 1 2 2 right ပြန်လာပါဘောနော်ရှင်းတတ်တယ် 1 2 ဖြောင်းလိုက်ဒီပယ်တော့တယ် 1 2ညာပြန်သွားတယ်ဘေးကိုသွားတဲ့အချိန်မှာဒူးလေးညွတ်ပြီးမှပြန်ငိုဆောင်ချင်အောင်ဆိုတော့အလုံးပြန်ပေါင်းချိန်မယ်ငိုဆောင်လဲဝန်သူပြန်သွားတယ်ငိုဆောင်လဲကဲနောက်ကိုဆုံးလို့များတဲ့အချိန်တွေဆိုရင်ကျွန်တော်ဘေးကိုထွက်ရအောင်မယ်ဆိုတော့ဘေးထွက်တဲ့အခါမှာရှစ်ချေကိုရင်လိုက်မယ်ဘေးနောက်ချေပြန်လိုက်လာမယ်ပေါ့နော်အဲဒီတဖက်လူကကျွန်ထွက်လာရင်ကိုကပင်လက်တီးပြန်ထိုးလို့ရပါတယ်နောက်ဆုံးအနေနဲ့ရှစ်တက်မယ်1 2 throw မယ်နောက်ဆုံးမယ်လဲမယ်ဘေးပင်လက်တီးထိုးမယ်ပြန်နေထားကိုပြန်ယူမှာဖြစ်ပါတယ်